2018 ခုနှစ်အတွင်းကယားပြည်နယ်မှာ လျှက်စစ်ဓာတ်အားမရသေးတဲ့ကျေးရွာ73ရွာကိုလျှက်စစ်ဓာတ်အားဖြန့်ဖြူးပေးနိုင်ခဲ့ပြီးလက်ရှိပြည်နယ်တွင်းမှာရွာပေါင်း 83 ရာခိုင်နှုန်းကျော်လျှက်စစ်ဓာတ်အားရသွားပြီလို့ပြည်နယ်အစိုးရကပြောပါရယ်။ဧပြီ ဧပြီလ3ရက်နေ့ကပြန်ပြီးစတင်ကျင်းပတဲ့ဒုတိယအကြိမ်ကယားပြည်နယ်လှတ်တော်ရဲ့73ချိန်မြောက်ပုံမှန်အစည်းအဝေးမှာပြည်နယ်အစိုးရရဲ့ 2018ခုနှစ်အတွင်းလုပ်ငန်းဆောင်ရွက်မှုတွေနဲ့ပတ်သက်ပြီးတော့အစီရင်ခံတင်ပြရမှာပြည်နယ်လမ်းပန်းဆက်သွယ်ရေးနဲ့လျှက်စစ်ဝန်ကြီးဦးခင်မောင်ဖြူကပြောသွားတာပါ။ ဒါအပြင်ကယားပြည်နယ်ကို2018ခုနှစ်အတွင်းပြည်တွင်းခရီးသည်8,300ဦးနဲ့ပြည်ပခရီးသည်13,200ဦးဝင်ရောက်ခဲ့တယ်လို့ပြောပါတယ်။ဒါအပြင်ကယားပြည်နယ်မှာအဖွဲ့အစည်း6ဖွဲ့နဲ့အဖြစ်ခက်ရက်စဲရေးသဘောတူညီမှုရရှိထားခဲ့ပြီး2018ခုနှစ်ဧပြီလ27ရက်နေ့26ရက်မှာကျင်းပခဲ့တဲ့ငြိမ်းချမ်းရေးကော်မရှင်နဲ့ကရင်နီအမျိုးသားတိုးတက်ရေးပါတီတို့ရဲ့ဆွေးနွေးပွဲမှာပြည်နယ်အစိုးရအဖွဲ့နဲ့
အောက်တိုဘာလအထိ6ကြိမ်ဆွေးနွေးခဲ့တယ်လို့သိရပါတယ်။ကြားပြည်နယ်မှာခရိုင်နှစ်ခုမြို့နယ်9မြို့နယ်နဲ့ကျေးရွာအုပ်စု58မြို့စုကျေးရွာပေါင်း918ဖွဲ့စည်းထားရှိပါတယ်။ဒေသခံပြည်သူတွေကတော့တပ်တူတွင်လယ်ယာနဲ့သစ်လုပ်ငန်းတွေလုပ်ကင်ကြပါတယ်ရှင်။